င်္ဂလာပါမင်းညာဖုန်းစင်ဖြစ်ပါတယ်ကျမရဲ့ baby food cooking series လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့ကတော့6လပြည့်လို့ခလေးကိုဖြည့်ဆွတ်စာကျွေးတဲ့အခါမှာဘယ်လိုမျိုးစပြီးချက်ရမလဲဘာတွေကျွေးရမလဲဆိုပြီးတော့အခက်တွေ့နေတဲ့မမေတွေအတွက်ကျမတို့ကတသားလေးကိုဘယ်လိုတွေစပြီးတော့ချက်ကျွေးခဲ့ရဲဆိုတာလေးကိုဒီနေ့မမေတို့နဲ့အတူတူပြန်ပြီးတော့ချက်ပြလာမှာဖြစ်ပါတယ်ဖြည့်ဆွတ်စာကျွေးတဲ့အခါမှာမမေတစ်လေးနဲ့အခက်အခဲဖြစ်တတ်ပါတယ်ဒါပေမဲ့မစိုးရိမ်ပါနဲ့ကျမတို့ဒါတေချာလေးပေါ့နော်လေ့လာပြီးတော့ခလေးအသက်အရွယ်လိုက်မှန်ကန်တဲ့အာဟာရလေးတွေအစာတစ်လေးတွေတဖြည်းဖြည်းနဲ့မိတ်ဆက်ပေးသွားမယ်ဆိုရင်ကျမတော်လက်ပြီးညံကောင်းတဲ့ခလေးလေးဖြစ်လာမှာပါတတိထားမှာတခုကတော့ကလေးတွေက6လမတိုင်ခင်မှာအမီနို့ဒါမှမဟုတ်လို့ရှင် formula ကနေသူတို့အတွက်လုံလောက်တဲ့အာဟာရဓာတ်တွေကိုပြည့်ပြည့်ဝဝရရှိရတဲ့အတွက်ကြောင့်မို့လို့6လမတိုင်ခင်မှာကလေးကိုဖြည့်ဆွတ်စာစောကျွေးမယ်ဆိုရင်ကျမတို့တတိထားဖို့တော့လိုပါတယ်ကျမသားလေးကိုစစချင်းဖြည့်ဆွတ်စာကျွေးရဲ့အချိန်မှာတနေ့ကို2ကြိမ်ကျွေးခဲ့ပါတယ်။ကလေးကဒီ6လအရှိမှာအမီနို့ကိုပဲသူ့အစာအိမ်ကလက်ခံလာတာဖြစ်တဲ့အတွက်ကြောင့်မလို့စစချင်းအစာကိုမိတ်ဆက်တဲ့အခါမှာဒီအစာရဲ့အပြစ်အကျဲကအမီနို့နီးပါးကျဲရပါမယ်။ကျွေးတဲ့အခါမှာလည်းအစာသစ်တစ်မျိုးကို3ရက်မိတ်ဆက်ပေးပြီးတော့ကျွေးခဲ့ပါတယ်။ပထမ3ရက်မှာအားဖြည့်ဆန်နဲ့အမီနို့ဒါမှမဟုတ် formula နဲ့ရောပြီးကျွေးပါတယ်။ဒုတိယ3ရက်မှာအားဖြည့်ဆန်နဲ့အဝါရောင်အသီးနှံတစ်မျိုးမျိုးကိုရောပြီးကျွေးပါတယ်။တတိယ3ရက်မှာအားဖြည့်ဆန်ရဲ့အဝါရောင်သီးနှံတစ်မျိုးရဲ့နောက်တစ်ခါအစိမ်းရောင်သီးနှံတစ်မျိုးပါထပ်ပြီးတော့ပေါင်းပြီးတော့ကျွေးပါတယ်နောက်ထပ်3ရက်မှာတော့အားဖြည့်ဆန်ရဲ့အဝါရောင်သီးနှံရဲ့အစိမ်းရောင်သီးနှံရဲ့နောက်တစ်ခါကြက်သားဒါမှမဟုတ်ငါးပေါ့နော်အသားငါးတစ်ခုခုကိုထည့်ပြီးတော့ကျွေးပါတယ်နောက်တစ်ခါမှာတော့ဒီအားဖြည့်ဆန်အဝါရောင်အစိမ်းရောင်ရဲ့အသားရဲ့အပြင်အသီးကိုပါကျမတို့ထပ်ပြီးတော့ထည့်ပြီးတော့ကျွေးပါတယ်အဲဒါဆိုကျမတို့စချက်လိုက်ရအောင်နော်အရင်ဆုံးဒီဟာတွေကခလေးကိုကျွေးမယ်ဟင်းသီးဟင်းရွက်တွေအသီးနှံတွေဖြစ်တဲ့အတွက်ကြောင့်မို့လို့ဒီဟာတွေမှာမမြင်နိုင်တဲ့ယောဂပိုးမွှားလေးတွေဘက်တီးရီးယားလေးတွေပါတဲ့အတွက်ကြောင့်မို့လို့ဒါတွေကိုကျမတို့အရင်ဆုံးဆေးမယ်နော်တော့ဒီ Pigeon ရဲ့5-in-1 bottle cleanser လေးနဲ့ဆေးဖြစ်ပါတယ်။သူက antibacterial ဖြစ်လို့မမြင်နိုင်တဲ့ပိုးမွှားတွေကိုသေစေတဲ့အပြင်ဒါကလေးရဲ့အတွက်လည်း paraben free ဖြစ်တဲ့အတွက်ကြောင့်မို့လို့စိတ်ချစွာသုံးနိုင်ပါတယ်။ဆိုလို့ရှိရင်တော့6လဖြစ်ဆက်စာစတင်ပြီးစားမဲ့ကလေးလေးအတွက်ခုနကကျွန်မချက်ပြခဲ့တဲ့လွယ်ကူမြန်ဆန်ရိုးရှင်းပြီးတော့အာဟာရရှိတဲ့ဖြစ်ဆက်စာချက်နည်းလေးတွေကမျိုးတို့အသုံးဝင်မယ်လို့မျှော်လင့်ပါတယ်ဒီအဝါရောင်အစိမ်းရောင်အသီးနှံနေနဲ့အသားတို့ပေါ့နေရာမှာလည်းမျိုးကြိုက်တဲ့အဝါရောင်အသီးနှံအစိမ်းရောင်အသီးနှံကြက်သားသို့မဟုတ်ငါးပေါ့နော်အဲ့ဒါလေးပြောင်းလဲပြီးတော့သားမီးလေးတွေကိုချက်ကြည့်လို့ရပါတယ်မျိုးမှာလည်းတခြားထူးခြားတဲ့ခင်းချက်နည်းလေးတွေဖြစ်ဆက်စာချက်နည်းလေးရှိခဲ့မယ်ဆိုလို့ရှိရင် comment လေးပေးခဲ့ပါအောင်နော်နောက်ပိုင်းမှာလည်းဒီဖြစ်ဆက်စာချက်နည်းဗီဒီယိုလေးဆက်ပြီးတော့တင်သွားပေးမှာဖြစ်လို့ကျမရဲ့ page လေးကို like and follow လုပ်ခဲ့ဖို့လည်းမမေ့ပါနဲ့ဦးနော်နောက်မှတွေ့ကြမယ်တတား